အားလုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ညစ်မာလာရှမ်းကောအဆက်ချက်ကလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါဦးနော်โอเคအရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြက်သွန်အဖြူအနီကြိတ်ထားတာလေးထည့်ပါတယ်ရှင်မွေပေးပါမယ်နော်ပြီးရင်တော့ထုံးစံအတိုင်းကျွန်မစနွင်းထည့်ပါတယ်ရှင်စနွင်းလေးထည့်ပြီးတော့ကြာလေးပေါ့နော်ကြက်သွန်လေးတွေမှုေးတဲ့အထိစီတက်ပေးပါမယ်ရှင်ပြီးသွားရင်တော့ငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ငရုတ်သီးစိမ်းမှုတ်ထည့်ပြီးတော့ငရုတ်သီးလေးတွေတော်တော်လေးကြက်တဲ့အထိစီတက်ပါမယ်ရှင်အဲစီတက်တဲ့အချိန်မှာပဲပေါ့နော်ကျမတို့မာလာရှမ်းကောအနှစ်ထည့်ပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့ငရုတ်သီးလေးတွေတော်တော်လေးကြက်လာပြီဆိုရင်တော့ကျွန်မမာလာရှမ်းကောအနှစ်ထည့်ပါရှင်ပြီးရင်တော့တေချာလေးပေါ့နော်နှံ့အောင်လို့မှုေပြီးကြာလေးထားပေးရပါမယ်ရှင်အဲ့ခါမှာကြက်သွန်ရဲ့မှုေးတဲ့အနှံ့လေးရဲ့မာလာရှမ်းကောမှုေးတဲ့အနှံ့လေးရဲ့ဆိုတော်တော်လေးပေါ့နော်ဟင်းရမှုေးနေပါရှင်ပြီးသွားရင်တော့အဆက်အတွက်ကိုကျွန်မငရုတ်သီးစိမ်းချမ်းထားတာလေးတွေထည့်ပါတယ်ရှင်ဆက်ဆက်ကလေးစားခြင်းတဲ့အတွက်ပေါ့နော်အဆက်မကြိုက်တဲ့လူကြတော့လည်းနည်းနည်း short ထည့်ပြီးသွားရင်တော့ကျွန်မညှစ်အတုံးလေးကိုကျွန်မချမ်းထားပါတယ်နော်အဲ့ဒါလေးတွေထည့်ပါတယ်ရှင်ညှစ်ကိုတော့ကျွန်မဈေးရဝယ်လာပြီးတော့ကျွန်မအရင်တရေပြုတ်လိုက်ပါတယ်နော်ပြုတ်ပြီးတော့ဒေချာဆေးကြောပြီးရေစစ်ထားတာပါနော်ညှစ်လေးကိုပြုတ်ပေးရပါမယ်နော်ပြီးသွားရင်တော့အဲ့မှာမာလာရှမ်းကောနဲ့ဒေချာလေးလုံးပေးရပါမယ်ရှင်အရသာအတွက်တော့ကျွန်မငပြရေးထည့်ပါရှင်ချုံမုတ်ကလေးထည့်ပါရှင်ပြီးရင်တော့တေချာလေးပေါ့နော်အသားလုံးတယ်လို့ပါပဲတေချာလေးအနံ့မှုေးကြိုင်တဲ့အထိလုံးပေးရပါမယ်ရှင်ပြီးသွားရင်တော့ရေထည့်ပါရှင်ပြီးရင်တော့တေချာလေးပေါ့နော်ရေကအများကြီးလဲထည့်ကြမလို့ပါအောင်နော်အားလို့ဆိုတော့ညစ်ကကျွန်မပြုတ်ထားပြီးသားဖြစ်တဲ့အတွက်နူးနေပါတယ်နော်ဟုတ်ကဲ့ပြီးရင်တော့ဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးတွေလှန်ပေးရပါမယ်ရှင်ထုံးစံအတိုင်းပေါ့နော်ကျွန်မကတော့စီကြံရီကြံကလေးချက်ပါတယ်ရှင်စီပြန်ကြိုက်တဲ့လူကတော့စီပြန်လေးချပါနော်ဒီဟင်းလေးကလည်းသူကမာလာရှမ်းကောလေးထည့်ထားတဲ့အတွက်ဟိုတစ်မျိုးစားကောင်းပါတယ်နော်တငယ်ချင်းတို့ချက်စားကြည့်ကြပါနော်မာလာရှမ်းကောအနှစ်ကတော့ကျမတို့စင်တာတွေမှာဝယ်လို့ရပါတယ်ရှင်ကျမတို့မာလာရှမ်းကောအနှစ်ကိုဝယ်လို့ရှိရင်အထုံနေတာဝယ်ပါတယ်နော်အထုံမပါတာပေါ့အဆက်ကလေးပဲဝယ်ပါတယ်ရှင်အဲ့လိုလေးပိတ်လိုက်အဖုံးပြန်ဖွင့်လိုက်နေပေါ့နော်မွေပေးရပါမယ်ခုနေထားလောက်ဆိုရင်တော့ရပါပြီเนาะခုဆိုရင်တော့ပေါ့နော်အရသာလဲကောင်းမွန်နဲ့ထမင်းစားရတာလဲမိန်နဲ့ညစ်မာလာရှမ်းကောအဆက်ချက်ကလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကို
ကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်